သမရအရေးအချင်းသတ်မှတ်ချက်59စလုံးအပါအဝင်တက်မတော်နဲ့ပတ်သက်တဲ့ပြင်ဆင်ချက်တွေကိုမူလအတိုင်းမဲ့ထားဖို့တက်မတော်သားလွှတ်တော်ကိုယ်စားလှယ်တွေကလွှတ်တော်မှာဆွေးနွေးခဲ့ပါတယ်။ဒီသတင်းကိုတော့ဥနေဖြိုးဝင်းကနေပြည်တော်ကနေပေးပို့ထားပါတယ်ရှင်။တထောင်ချစ်ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေချမ်းမှာ NLD ပါတီအပါအဝင်တခြားတိုင်းရင်းသားပါတီကိုယ်စားလှယ်တွေတင်သွင်းထားတဲ့အချက်တွေက59စာလုံးအပြင်တက်မတော်နဲ့ပတ်သက်တဲ့ပြင်ဆင်ချက်တွေကိုမူလအတိုင်းမဲ့ထားဖို့ဆွေးနွေးခဲ့ပါတယ်။မြန်မာနိုင်ငံအခြေအနေကိုစဉ်းစားကြည့်မယ်ဆိုရင် defense services တခုတည်းပေါ်မှာကြည်နေုံနဲ့မရဘဲနဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းများရဲတပ်ဖွဲ့ကိုအစိုးရဝန်ကြီးဌာနအောက်မှာထားရှိခြင်းနဲ့ရင်းဝန်ကြီးဌာနကိုကင်တွယ်တဲ့ဝန်ကြီးက၎င်းပါတီအကျိုးအတွက်အသုံးပြုလာမှု political bargaining ရှိလာနိုင်မှုတို့ထည့်သွင်းစဉ်းစားရမှာပဲဖြစ်ပါတယ်။လက်နက်ကိုင်အဖွဲ့တပ်ဖွဲ့တွေကိုစီမံခန့်ခွဲမဲ့ institution ရဲ့ခိုင်ခိုင်မာမာယက်တည်နိုင်မှုကိုလည်းထည့်သွင်းစဉ်းစားရမှာဖြစ်ပါတယ်။ဖြတ်တန်းခဲ့ရတဲ့တမိုင်းကြောင်းအရမျိုးသားနိုင်ငံရေးလမ်းကြောင်းကိုမရေရန်အောင်မျိုးသားကြိုးစည်းပွားကိုမထိပါရအောင်ရွက်ချင်မပြတ်စောက်ရှောက်ထိမ့်သိမ့်ပေးရမယ်မျိုးသားနိုင်ငံရေးအင်အားစုကြီးတစုဟာကျွန်တော်တို့နိုင်ငံအတွက်အမှန်မြင်လိုအပ်လာပါတယ်ဒါကတော့နိုင်ငံတော်နဲ့နိုင်ငံသားတို့အတွက်တစ္ဆာကိုထောက်စင်စောက်ရှောက်ထိမ့်သိမ့်ခဲ့တဲ့အစဉ်လာကောင်းတဲ့ပြည်စုံနဲ့တပ်မတော်ပဲဖြစ်ပါတယ်လက်ရှိအချိန်မှာတပ်မတော်ဟာ institution ခိုင်မာမှုရှိပြီးသားအဖွဲ့အစည်းလည်းဖြစ်ပါတယ်ဒါကြောင့်ခိုင်မာမှုရှိတဲ့အဖွဲ့အစည်းကိုဥစည်းပြီးဆောင်ရနေတဲ့တပ်မတော်ကာဝေးဥစည်းရောစီမံခန့်ခွဲမှုအောက်မှာလက်နက်ကိုင်တပ်ဖွဲ့အားလုံးကိုထားရှိရခြင်းဖြစ်ပါတယ်။ဒါ့အပြင်သမရအီရှင်သတ်မှတ်ချက်တွေဖြစ်တဲ့ပုံမှန်59စာလုံးကိုလည်းမူလအတိုင်းထားတဲ့နယ်လို့ဆိုပါရယ်။ဒီလိုထားတဲ့ကြောင့်ကိုဗိုလ်ချုပ်အောင်ဆန်းရေးဆွဲခဲ့တဲ့1948ဖွဲ့စည်းပုံအခြေခံဥပဒေပါလွှတ်တော်ကိုယ်စားလှယ်တွေအီရှင်သတ်မှတ်ချက်တွေနဲ့နှိုင်းယှဉ်ပြီးဆွေးနွေးခဲ့ကြပါရယ်။လေ့လာကြည့်တဲ့အခါမှာအဆိုပါပြဋ္ဌာန်းချက်ကပါလီမန်အမတ်အတွက်သာတည်တံ့ပြဋ္ဌာန်းခြင်းမျိုးမဟုတ်ဘဲနိုင်ငံတော်သမ္မတအီရှင်သတ်မှတ်ချက်မှာပါအဆိုပါပုံမှန်ကိုထည့်သွင်းပြဋ္ဌာန်းခဲ့တာတတိချက်တင်ကြောင်းဆွေးနွေးလိုပါတယ်။1948ခုနှစ်ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေခန်းကနိုင်ငံတော်သမ္မတအရီချင်းသတ်မှတ်ချက်ပုံမှန်49ပုံမှန်ခွဲခါခွေပါလီမန်အမတ်ဖြင့်ရွေးကောက်တင်မြောက်ချင်းခံနိုင်သည့်အရီချင်းနှင့်ပြည်စုံသည်လည်းဖြစ်သောပုဂ္ဂိုလ်မျိုးမဟုတ်လျင်ဤသူမျှနိုင်ငံတော်သမ္မတယာဓုအတွက်ရွေးကောက်ခံနိုင်ခွင့်မရှိစေရလို့အတိအလင်းပြဋ္ဌာန်းထားတာလေ့လာတွေ့ရှိရတဲ့အတွက်မြို့သားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့နိုင်ငံတော်ရဲ့အနာဂတ်ကိုအမျှော်မြင်ရှိစွာရေးဆွဲခဲ့တာလေးစားပွဲဖြစ်ကြောင်းဆွေးနွေးလိုပါတယ်။လွှတ်တော်အသီးသီးမှလည်းတက်မတော်သားကိုယ်စားလှယ်တွေကိုနှစ်အလရာဂိုင်းတော့ရှော့ချမဲ့ပြင်ဆင်ချက်တွေကိုလည်းမူလအတိုင်းထားရှိတင်သေးတယ်လို့ဆိုပါတယ်။ယခုပြင်ဆင်ချက်မှာတက်မတော်သားကိုယ်စားလှယ်များကိုလွှတ်တော်အသီးသီးမှတတိယတက်တန်းမှစ၍ရာဂိုင်းတော့လိုက်ရှော့ချဖို့ပြင်ဆင်ထားတာကတော့ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်20စာလုံးတွင်ပါဝင်တဲ့တက်မတော်ဟာနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေကိုကာကွယ်စောင့်ရှောက်ဖို့အဓိကတာဝန်ရှိမှုကိုတဖြည်းဖြည်းမင်းမိန်ပြောက်ကွယ်သွားဖို့လှုပ်ချင်းလို့မြင်ပါတယ်။အမှန်မှာဒုတာဝင်အရေးသုံးပါးကိုဖွဲ့စည်းပုံအခြေခံဥပဒေကာကွယ်စောင့်ရှောက်ရမှာတက်မတော်သားများအပါအဝင်ရွေးချယ်ခံလွှတ်တော်ကိုယ်စားလှယ်များအားလုံးဂတိသစ္စာပြုပြီးဖြစ်ပါတယ်အားလုံးမှာတာဝန်ရှိပြီးဖြစ်ပါတယ်ဒါပေမဲ့နိုင်ငံရေးပါတီအများစုဟာမိမိဖြတ်သန်းလာတဲ့တမိုင်းကြောင်းအခြေအနေများကိုကောင်းစွာနားမလည်နိုင်ပေကိုယ်ပါတီကိုယ်ဖွဲ့စည်းကောင်းစားရေးတွေဒုတာဝင်အရေးသုံးပါးကိုလစ်လျူရှုပြီးဆောင်ရွက်လာကြမယ်ဆိုရင်တော့တိုင်းရင်းသားပြည်သူလူထုများအတွက်အန္တရာယ်နဲ့နိုင်ငံတော်အတွက်အန္တရာယ်တွေပဲဖြစ်ပေါ်လာနိုင်တယ်ဆိုတာမြင်သာဖို့လိုပါတယ်ဒါကြောင့် NDA ဒီ NDA တွေကိုကာကွယ်ရန်နဲ့ပြည်သူ့အကျိုးနိုင်ငံအကျိုးတွေတက်မတော်မှာအင်ပြေအားပြေလွတ်တော်တွင်မှာပြင်ထိမ့်သိမ့်ကာကွယ်ဆောက်ရှောက်သွားတင်တယ်လို့ကျွန်တော်ဆွေးနွေးလိုပါတယ်။ NDA ပါတီနဲ့တချို့ပါတီတွေကတက်မတော်ကာကွယ်ရေးဦးစီးချုပ်ဟာလက်နက်ကိုင်အဖွဲ့အားလုံးရဲ့အကြီးအကဲဖြစ်တယ်ဆိုတဲ့အချက်တက်မတော်သားကိုယ်စားလှယ်တွေကိုလွတ်တော်အသီးသီးမှာပါဝင်မှုရှင်းချဖို့တွေကိုပြင်ဆင်ပယ်ဖျက်ဖို့တင်သွင်းထားပါတယ်။ဒါ့အပြင်59စာလုံးကိုလည်းပယ်ဖျက်ဖို့တင်သွင်းထားပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယအကြိမ်ပြင်ဆင်တဲ့ဥပဒေကြမ်းနဲ့ပတ်သက်ပြီးဖေဖော်ဝါရီလ25ရက်နေ့ကစတင်ပြီးမတ်လ9ရက်နေ့ထိဆွေးနွေးဖို့ရှိပါတယ်ကျွန်တော်နေပြုံးဝင်ပါ